မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဆွံ့ဆွဲမှုအပေါ်ပုံမအားပေးထောက်ခံသွားမှာဖြစ်ပြီးမြန်မာနိုင်ငံတွင်ကအကြောင်းဖက်မှုတွေအဆုံးသတ်ရေးအတွက်ညှိနှိုင်းမှုတွေတိုးမြှင့်ဆောင်ရွက်သွားမှာဖြစ်ကြောင်းလက်ရှိအာဆီယံဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကပြောလိုက်ပါတယ်။ဒါပေမဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့ပြီးခဲ့တဲ့စနေနေ့ကနေနှစ်ရက်ကြာမြန်မာနိုင်ငံခရီးစဉ်အတွင်းမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကတော့အာဏာသိမ်းစစ်ကောင်စီရဲ့ထိတ်သိမ်းခံထားရတဲ့အတွက်ဝန်ကြီးချုပ်ဟွန်ဆန်နဲ့မတွေ့ဆုံနိုင်ခဲ့ပါဘူး။ခရီးစဉ်အတွင်းမြန်မာဆက်ရနာသိမ်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တဲ့အပေါ်ကြိုဆိုကြောင်းတရုတ်ဂျပန်အိန္ဒိယနဲ့ပြည်ထိုင်နိုင်ငံတွေကကြေညာချက်တွေထုတ်ပြန်ခဲ့ကြပါတယ်။ထိုင်းနိုင်ငံခြားရေးဝန်ကြီးကလည်းတွေ့ဆုံမှုကနေပေါ်ထွက်လာမဲ့ရလဒ်တွေကိုကြိုဆိုကြောင်းဝန်ကြီးချုပ်ဟွန်ဆန်ရဲ့အတွေ့အကြုံတွေကမြန်မာပြည်ထောင်စုဖြစ်ချင်းတဲ့နေရာမှာကြီးကြီးမားမားအထောက်အကူပြုမှာဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးရက်ဆော်ဟွန်းကလည်းပြောဆိုပါတယ်။ကမ္ဘောဒီးယားရဲ့အနိကမဟာမိတ်ဖြစ်တဲ့တရုတ်ပြည်ကလည်းနိုင်ငံရေးအရာတွစ်ဆုံဆွေးနွေးမှုတွေကနေပြီးတော့တဆင့်တည်ငြိမ်မှုကိုမြန်မြန်ဆန်ဆန်ရရှိဖို့မျှော်လင့်နိုင်ကြောင်းပြောလိုက်ပါတယ်။ဒါ့အပြင်တရုတ်ပြည်အနေနဲ့ကမ္ဘောဒီးယားရဲ့အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်တာဝန်ယူမှုအပေါ်တက်ကြွတဲ့ကဏ္ဍကနေပံ့ပိုးကူညီသွားမှာဖြစ်ကြောင်းမြန်မာနိုင်ငံတွင်းကမတူကွဲပြားတဲ့အဖွဲ့အစည်းတွေကြားခြားနားမှုတွေကိုတင့်တော်တဲ့စီမံခန့်ခွဲမှုတွေနဲ့ကူညီစီစဉ်ဆောင်ရွက်ပေးသွားမှာဖြစ်ကြောင်းတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ဝင်ဘင်းကပြောလိုက်ပါတယ်။ဒါအပြင်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆော့ခွန်ကအိန္ဒိယအနေနဲ့အခြေအနေတွေကိုအနိကဆောင်ကြည့်နေပြီးဒီနှစ်အာဆီယံဥက္ကဋ္ဌအဖြစ်ကမ္ဘောဒီးယားရဲ့အရေးပါတဲ့ကဏ္ဍကိုတံမိုးထားကြောင်းအိန္ဒိယနိုင်ငံခြားရေးဝန်ကြီးဂျော့ရှင်ကာကိုပြောဆိုခဲ့ပါတယ်။အလားတူကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးဟာအာရှတိုက်ဆိုင်ရာကြီးတိမ်ဝန်ကြီးအမန်ဒါမီလီနဲ့လည်းတွေ့ဆုံခဲ့ပြီးအကြီးအလဲဆွေးနွေးကြပါတယ်။ဒီအတွင်းတောင်ကိုရီးယားခြေဆိုင် Universal Peace Federation UPF တက္ကသိုလ်ကကမ္ဘောဒီးယားဝန်ကြီးဟွန်ဆန်ရဲ့မြန်မာနိုင်ငံတရားဝင်အလဲပတ်ခရီးကိုငင်းချမ်းရေးခရီးစဉ်အဖြစ်ကြိုဆိုလိုက်ပါတယ်။2021ခုနှစ်ဧပြီလကပေါ်ထွက်ခဲ့တဲ့အချက်၅ချက်ပါအာဆီယံသဘောတူညီချက်မှာအကြမ်းဖက်မှုတွေချက်ချင်းအများကြီးဆိုင်းဖို့ဆိုင်းရအဖွဲ့အစည်းတွေအားလုံးကြားအပြည့်သဘောဆောင်ဆွေးနွေးညှိနှိုင်းကြဖို့အာဆီယံဥက္ကဋ္ဌရဲ့ကိုယ်စားလှယ်တူအားဂျာဝင်ဖြန့်ဖြန့်ဆောင်ရွက်ပေးဖို့လူသားချင်းစာနာကူညီရေးတွေတိုးမြင့်ဆောင်ရွက်ကြဖို့အာဆီယံအထူးကိုယ်စားလှယ်တူမြန်မာနိုင်ငံကိုတွားရောက်ဖို့အချက်တွေပါဝင်ပါတယ်။မြန်မာစစ်တပ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအဲ့ဒီအချက်တွေနဲ့မကိုက်ညီတာကြောင့်ပြီးခဲ့တဲ့အာဆီယံနှစ်လည်ညီလာခံကိုတရားခွင်တားမြစ်ခံရတာဖြစ်ပါတယ်။ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကတော့သူ့ရဲ့ခရီးစဉ်ဟာငင်းချမ်းရေးလုပ်ငန်းစဉ်ရှိကိုရောက်ရှိဖို့အပြည့်အခက်ရစဲရေးကိုဒီနှစ်ကုန်အထိတိုးမြင့်ဖို့ဒေါ်ဆန်းစုကြည်လိုဖြည့်ဆွားခံထားရတဲ့သူတွေအပါအဝင်သက်ဆိုင်သူအားလုံးအတွက်ဆွေးနွေးပွဲတက်ရောက်နိုင်အောင်လမ်းမှန်ပေးဖို့တောင်းဆိုထားပါတယ်။အဲ့ဒီလိုအခြေအနေတွေနဲ့ပတ်သက်ပြီးအာဆီယံခေါင်းဆောင်အများစုကသဘောထားမှတ်ချက်မပြေကြပါဘူး။ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်မြန်မာနိုင်ငံကိုလာရောက်တဲ့အခါဒေါ်ဆန်းစုကြည်ကိုအာဏာသိမ်းစစ်ကောင်စီကသူ့ရဲ့နေအိမ်မှာ walkie talkie စကားပြောဆက်တရားမဝင်သုံးစွဲမှု COVID-19 ကျန်းမာရေးဆိုင်ရာဥပဒေချိုးဖောက်မှုတွေနဲ့တရားစွဲဆိုထိန်းသိမ်းခံရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလတည့်ရက်စစ်တပ်ကအာဏာသိမ်းခြင်းကစလို့အခုထိတပ်ဖြတ်ခံရသူပေါင်း1400ကျော်ရှိပြီလို့သိရပါတယ်ခင်ဗျာ။